ကျွန်တော်ဒီနေ့အတွက်လဲတယောစာလေးတစ်ပုဒ်ကိုဖတ်ပြကြမှာတယ်ဒီတယောစာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှာကျွန်တော်ရဲ့ချစ်တော်များနဲ့အတူမြမပြည်သူပြည်သားများအားလုံးဘေးကင်းကျန်းမာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်အယူတာဝနဲ့ဥမာကမိုးချိုးလက်နဲ့တကြားဆက်တဲ့ကျင်စိုးရဲ့မှွေချက်တွေကဘုံမာခပါလေထွက်နေပြီလားမသိတာဝရင်သာမြကပလာကြောက်ဖြာပဲတင်းလေသည်လားဘူဖျားကိုမိုးချိုးခါရဲစပူတီပါလက်ရတောင်ကျွန်းဩဘာနမိထုံးဆိုတော့ကအယူငနွားရဲ့အာနာယူဇလန်ဟာပတ်ချံတိုက်ပြီးလာလေတကူအနှိမ့်ဆသဘောတော့ကြုံမသိနမိတ်ပြဇောမှာဒင်းတို့ကိစ္စချောမှာပဲတည်တယ်နေရကပကန်းဖျားတေသူကပြူစောထီးဘွဲ့တော်ကဘူးဖျားငလင်လှုပ်တာကမအူပင်ခန္ဓာဝင်ချတာကဗမော်ဆရာတော်ဖျားရေရေရာပေရင်နတ်တက်အာကိုနဲ့တအားဆိုးကျင်တဲ့ခွေမျိုးကြီးကြာတာပရိနံတွေအပြစ်များတော့ငတ်တက်ပြကြီးခမရရင်ဆုံသာမောက်လို့ဖင်တုံကကြောက်နေတော့မေနင်းလိုက်ရတဲ့အောင်မြေမေးလိုက်ရတဲ့ပေရင်ခြေလိုက်ရတဲ့ရေရေရာထိုင်နေတော့ကအကောင်ထောက်တော်မှကြုံမှန်သည်ဆိုသလိုဘယ်သူတေတေငတိမာပြီးရောစိတ်နဲ့ဖွင့်ပြိုးစားပြုတ်နေတဲ့တိုင်းပြည်ကိုအာနာထသိမ့်နေစစ်ဘိုးကျုံကြီးတွေနဲ့ဆွေတော်မျိုးတော်တွေကိုကြိုးစည်းပွားအတွက်နိုင်ငံကိုအောက်ဆုံးအဆင့်ထိဆွဲချရဲပြည်သူကြွေးတာစားပြည်သူပေးတဲ့လစာယူပြည်သူကိုကာကွယ်ဖို့တည်ထောင်ထားတဲ့စစ်တပ်နဲ့ပြည်သူကိုပြန်တပ်ပြီးတိုင်းပြည်ကိုဖျက်ဆီးခိုင်းနေခိုးဆိုလူ၌ဝါရဖြန့်မှိုင်းတိုက်စိုက်ဝါထဲ့တဲ့ယုံကလွဲပြီးဖျားဆူစတန်တက်တတ်မတော်တခိုးတွေရဲ့နာမည်မှာဘာလို့မိုရီပါနေတာလဲမသိတဲ့ဒါဟာအိန္ဒိယအတိုက်ခံပါတီရဲ့ခေါင်းဆောင်တဦးဖြစ်သူရာဟုဂန္ဒီသမိုင်းဝင်စကားဒီအတွက်လဲထောင်တန်းနှစ်နှစ်ကြာခံစီရန်အမိန့်ချခံထားရသည်ယာဟူဂန်ဒီဆိုတာနိုင်ငံရေးအစဉ်လာအကြီးမားဆုံးမြို့ရိုးမှာဆင့်သက်လာသူတူအိန္ဒိယလွတ်လပ်ရေးပြီးသူကကြီးဂျဝါဟလာနေရူဤမြစ်ဖခင်ဖြစ်သူရာဂျစ်ဂန်ဒီဆိုတာအိန္ဒိယရဲ့အသက်ငယ်ဆုံးဝန်ကြီးချုပ်ဟောင်းအဖွားဖြစ်သူအိန္ဒိယဂန်ဒီဟာလဲအိန္ဒိယဤဝန်ကြီးဟောင်းသူကအတိုက်ခံပါတီကနေပြီးလက်ရှိဝန်ကြီးချုပ်မော်ရီကိုရည်ရွယ်ပြီးပြောလိုက်တဲ့စကားဒီစကားကိုကြားတော့နန်စားလေးပြောင်းပြီးကျုပ်သုံးကြည့်သည်တခိုးရရဲ့နာမည်ရှိမှာဘာလို့ဘိုးချုပ်ကြီးတွေပါနေတာလဲမသိတစုံတရာကိုဖော်ညွှန်းဂုံယူထက်တီကလူသားရန်ဤစိတ်ပင်ဖြစ်သည်ငါတို့စီမှာဘာတွေတော့သိပ်ပေါ်တာထိုစကားဖြင့်မိမိနေထိုင်ရာဒေသပြည်နယ်တို့အကြောင်းကိုလူတိုင်းဂုဏ်ယူဝင့်ကြောစွာပြောရသည်မဟုတ်ပါလားစစ်အာဏာရှင်ဆက်ဆက်ဟာဒီတိုင်းပြည်ဒီလူမျိုးတွေရဲ့အာဏာချက်အညာကဘာလဲဆိုတာကောင်းကောင်းသိသည်ဒီတော့ဘာသာသာသနာခေါင်းစဉ်တက်ပြီးဆယ်စုနှစ်များစွာထိုင်းပြည်ကိုချုပ်ကိုင်နိုင်ခဲ့သည်တခြားနိုင်ငံတွေကလကပါကိုအိမ်ဦးနဲ့ကြံပြင်လို့သွားလာနေချိန်မှာကျုပ်တို့နိုင်ငံဟာဟဲ့လူကြီးကိုပြန်မပြောရဘူးငရဲကြီးတတ်တယ်ဆိုနေကြတော့ဒီတော့အာနာယူပါဝါယူတွေကဖုန်ကြီးတွေနဲ့ပေါင်းចောင်းဆောက်ဖျားတေပြပ
ပြည်သူကိုကျင်းတောင်းလိုက်ထဲသာသနာကိုတီထောင်တာထက်ပြည်သူတွေကြုံသက်ရှည်စေဖို့အတွက်ဖန်တီးထားတဲ့ဘေးရင်ဖျားရေရေဖျားတွေပါပဲမဟာမုနိရုပ်ပွားတော်မြတ်ကြီးကိုဘိုက်ဖောက်ပြီးထောက်ပနာရှာရွှေတကုံလိုကဘာတိစေရီတော်မြတ်ကြီးစီကရွှေခွာတဲ့အောက်တန်းစားတွေစီကကျုပ်တို့ဘာများမျှော်လင့်နိုင်ပါတဲ့လေအာနာယုဆက်ဆက်လုံနေကြနောက်ထပ်ယင်းဒီမြုပ်နှံမှုကတော့စစ်တပ်ဗိုလ်ချုပ်အောင်ဆန်းခေအလွန်မှာကျုပ်တို့တိုင်းပြည်ကိုကျူးကျော်တဲ့ဘယ်နိုင်ငံကိုများအဖလိုစစ်တပ်ကရွရွချွန်ချွန်တိုက်ထုတ်နေရပါသလဲဘယ်လောက်ကြီးမားတဲ့စစ်ပွဲတွေများဆင်နွှဲခဲ့ရပြီးပြီလဲဒါပေမဲ့များလိုက်တဲ့စစ်သုံးစရိတ်တွေဒီလောက်ဘုံပေါ်လောတုံးနေတဲ့စစ်သုံးစရိတ်တွေကဘာလဲဘယ်လဲဆိုတာဘယ်သူမှမေခွန်းမထုတ်ရဲခဲ့ကြတာဆယ်စုနှစ်များစွာဒါဆိုရင်အောက်ခြေစစ်သားဆိုတဲ့ခွေဝဲစားလေးတွေကိုကြည့်ရအောင်အာကာထွန်ခစ်ကုံသွားတော့ကြေကြေပေါင်းမီစပန့်ပေါင်းမီတွေဝက်တရက်ဝုတ်တွေအတွက်အပေါ်စားတရုတ်ဝက်တွေအခုအချိန်ထိမပြောင်းလဲသေးတဲ့ချင်းကြားကြီးတွေလွင်နေတော့ဒင်းတို့အာနာသက်ရှည်ချာရေးအတွက်လက်နက်ကင်စစ်တပ်ကိုစနစ်တကျပုံသွင်းအဲ့ဒီတော့ပြည်ပနိုင်ငံသားတွေဖို့မေးစရာမလိုတော့အောင်သူတို့တိနေကြတဲ့အဖြေကမြမပြည်မှာအပေါ်ဆုံးကစိုးကြဆန်ပကိုးတာစစ်သားနဲ့ဖျားတဲ့မွေးတဲ့တေမဖြောက်ဒါကျုပ်တို့ကြားနေကြစကပုံလီလူတယောက်ဟာမွေးကလေးကပါလာတဲ့ဗီဇတရေဆိုတာဘလို့ပဲဟန်ဆောင်နေပါစီအချိန်တန်ပြန်ပေါ်တာပဲပြီးခဲ့တဲ့လကရခိုင်အပါဝင်ကံယုတ်တန်းဒေတာတွေနဲ့မြန်မာနိုင်ငံတချို့ပြည်နယ်နဲ့တိုင်းတွေမှာမုံတိုင်းတံကိုအလူလဲခံခဲ့ကြရတယ်။ယူနီဆက်နဲ့နိုင်ငံတကာကကူညီတွေပရဟိတအဖွဲ့အစည်းတွေအင်တိုက်အားတိုက်ကူညီကြတယ်။အစပိုင်းမှာမအားလာရဲ့စံဖက်စစ်တပ်ဟာပြည်သူလူထုရဲ့ကဲတင်ရှင်ကြီးလိုလိုနဲ့နေရာဝင်ယူပြီးဓာတ်ပုံတွေရိုက်ကြဆယ်နှစ်သားကလေးတောင်တည်နိုင်တဲ့တပ်ပြောင်းတစ်ချက်ကိုစခွေးရင်မာကြီးလေးယောက်ကဝိုင်းသေးပြလို့ပြရှောမာကလေးတွေတိုင်းချနေကြတုတ်ချောင်းလောက်ကို၅ယောက်လောက်ထမ်းလို့ထမ်းနေကြော်စိုးတွေကဖော်ရှိုးတွေလုတ်ပြကြတယ်ကဲခုတော့ကြောင်ကြကြရင်မငုံပါဘူးဆိုတဲ့စကားအတိုင်းကဲစဲရေးအကူကြီးတွေမှန်သမျှကိုလိုင်းပိတ်လိုက်တဲ့အမန်ကခွေးကျင့်ခွေးကျန်ကြံတတ်တဲ့မအီလူရဲ့ငမွေတို့အကွက်တွေဟိုတလောကညီနောင်မဟာမိတ်သုံးဘွဲ့ဆွေးနွေးပွဲအရာမထင်တော့ညစ်ဆရာမရှိကြံဖန်ပြီးရခိုင်ပြည်သူတွေကိုလက်ညစ်တာခွေးမီးကောက်ကြီးကျင်ဆိုးကတော့ကြည်တော့ဆွန့်လဲမဖြောင်းတော့တာအသေးချပဲတနိုင်ငံလုံးနေရာနှံပြားမှာအချိန်မြင့်လာတဲ့စစ်ရေးအခြေအနေတွေကိုလည်းအားလုံးသိကြမယ်ထင်ပါတယ်ခွေယူကိုကျုပ်တို့ပြည်သူတွေအလုံးဟာကြောင်ပိတ်ရိုက်နေပါပြီ။အဲ့ဒီတော့မဲမဲမြင်ရပြန်ကြိုက်ပါလိမ့်မယ်။အဆဆရရခရူးဆိုင်ကြပါ။စာတရီတော်တရီအမြဲတမ်းအစ်အနေထားရှိကြပါ။မဝေးတော့တဲ့ကာလတစ်ခုမှာလွတ်လပ်တဲ့တိုင်းပြည်မှာပျော်ရွှင်နေတဲ့ဘဝတွေကိုကျုပ်တို့ပြန်လဲပိုင်ဆိုင်ရတော့မှာမို့အာကုန်တုံးပြီးအဆုံးထိသွားကြပါစို့ဗျာ။喂。